mengelar baknya. Tetapi memang kan sistema, jadi bila di ini jenaruh jenjau wilayah seni ni ha, pemandu mai matu jare jenaruh nebi ramah pirangzu asyaman, na pirangzu ni ni lagan dia ko pasang ni bila di ni lagan oh degero jenaruh kau ni ngaku ni bila lu kuzel bawa kau ni ala ko pergi jahat bila kau ni ngaku la nengai ye lu muiye siwaiye longjong ye biro ni ane terbawa bawa ni sura kau ni ngaku awam su pergi ni, so ni ni bila dana betul lo jenaruh Pemabdi nyanyi ini belau ni bila, tegar di nyanyi ini semanet nyanyi ini dekuk, nado kuah alam power ni ne, nyanyi ini dekuk cemerlang sura ceno di nyanyi ini pusing ni, lumiozu pusing ni, oh mianan dekuk sayi ni, sayi si aku imongjo ceno pegoh dah balik, ada aku imongjo ye, di ni do ceno roda ni biro ma, so nangan nata mula udin sayi nata main wen piye dekuk cede, dia ni biro pada ni lude golong korar eh, ada lesi pusing ma, so roh ma, tujuh wibah muri lesi dekuk zat jumbo no, ada ni napa dah lo. ที่เนี่ยเนี่ยเด็กเอ๋อเนี่ยเนี่ยจะเนี่ยบ้างอะไรอยู่ประมาณนั้นส่วนนี้บอกว่ากูยังไม่จบกันนะโอเคที่เนี่ยเนี่ยพี่เสงอาบอกเนาะพี่เอามาส่วนเนาะจังหวะที่ยามาเนี่ยไงทำไมมาโหทุจริตพี่เสงตะคุกเลยบอกเนาะกูอุดมเสงเลือดมาซาบิโรนั่นสัตย์กันนี่ซาบิโรเนี่ยยังขอเลยไอ้กันนี่ซาบิโรตัวจูซาบิโรเข้าไปชีเลยบอกเนาะส่วนนั่นส่วนนี้มาโรที่เล่นกันอีพอร์ตกูรู้ป่าเลยอะ ป่ะเลยไอ้รู้เอ็นซีเอ็ดบอกว่ารู้อารมณ์ตัวดูชาร์จเสร็จที่ไปรู้สิเลยแต่ไม่รู้ที่กันแล้วมาทัวร์เรื่องจริงจังมาตัวช่วยพอดีมาป่าเป็นเนี่ยตัวช่วยพอดีป่ะไอ้ลูกพี่ตัวเราบอกเนาะคือเราเสียพอดีแล้วมาทัวร์เราจะน่าก็ตัวมีมีอาชีพเนี่ยบอกเนาะเสียพอดีเราอาชีพเนี่ยส่วนไอ้มาที่กันนั่นจ้ะรู้ที่อุดมสิงห์สู้อดุลเลดาที่กันจะเด็กคู่เว้ยบอกเนาะตัวบอกเลยว่าที่มาอยู่กับเพื่อนเลยจีบานเนี่ยวิฮัลล่ะส่วนที่ก
ချိန်တတ်မှတ်ချက်တွေကရက်90ပြည့်ရင်သူကလောက်ရမှာ ਉਹ အဲ့ဒါတွေလည်းဘာလို့လုတ်ခဲ့ရလဲဆိုတော့အရင်တော့အပြစ်ခတ်တွေရက်ဆဲပြီးတော့နိုင်ငံရေးဆွေးနွေးပွဲဘယ်တော့မှမလုတ်ခဲ့ဘူးစစ်အစိုးရတွေကဆိုတော့ဒါဒီအပေါ်မှာတိုင်းသားတွေလည်းအယုံကြည်မရှိဘူးမရှိတဲ့ခါကျတော့သူကလည်းဒါကိုအမှတ်ခံချက်ပေးထားရတာရှိတယ်နိုင်ငံရေးဆွေးနွေးပွဲလုတ်ပါမယ်ဆိုတာဒါပေမဲ့တစ်ဖက်ကကျတော့မစုံဘူးလူကမစုံတဲ့အကြောင်းကကိုယ်ကံပြဿနာလို့ဘာလို့ပါစတာပေါ့နော်အသေးစိတ်ကိစ္စတွေတော့အများကြီးရှိတယ်ဒီမှာလဲနောက်နိုင်ငံပြတ်သက်တာတွေရောပေါ့နော်ကျွန်တော်တို့ပြည်တွင်းအဖွဲ့ချင်းချင်းကြားတွေမှာမငြိမ်ညွတ်တာတွေပေါ့နော်အများကြီးရှိတဲ့အခါကျတော့အသေးစိတ်တော့မပြောတော့အဲ့တော့ဘာဖြစ်ဖြစ်အဲ့လိုမစုံတဲ့အောက်မှာသူဥသိမ့်စိန်တို့အစိုးရအနေနဲ့စဉ်းစားမယ်ဆိုရင် तू ကဒါကိုဆက်ပြီးတော့ကျင့်ပါမလားဇွတ်ပဲဟုတ်လားသူမဟုတ်မကျင့်ပါဝင်နဲ့နောက်ဆုံးကလွှဲလိုက်မလားဆိုတော့သူ့အတွက်ကဘယ်မှာသိအဆင်မပြေဘူးအဲ့တော့ तू ကဘာဖြစ်ဖြစ်ဒါစာချုပ်အတိုင်း तू လုတော့မယ်ဆိုပြီးဒါကိုလုတ်ရတဲ့သဘောပဲအဲ့တော့ဒီဟိုဒီစိတ်တပိုင်းမဲ့ပါတဲ့ဒီအင်အားစုတွေနဲ့ကျွန်တော်တို့ညီညာကြီးလိုင်းကောင်ဆက်လိုက်ရတယ်ပေါ့လေဆက်လိုက်ရတဲ့ခါကျတော့အခုသူတို့ဆွေးနွေးမှာတွေကလည်းခေါင်းစဉ်တွေတော့အကြီးကြီးတွေပဲပေါ့နော်တကယ်ကို heavy ခေါင်းစဉ်တွေပဲအဲ federal ကိစ္စပါတယ်လူမျိုးရေးဆိုင်ရာပူးပေါင်းဆောင်ရွက်မှုဆိုတာတွေပါတယ်ဆိုတော့အဲ့ဒါကြီးနဲ့ပတ်သက်တဲ့ဟိုဆွေးနွေးချက်မူတချို့ထွက်လာလိမ့်မယ်နော်ဒီမူတွေပေါ့နော်ဒါပေမဲ့အဲ့ဒါတွေကဆုံးဖြတ်ချက်မဟုတ်ဘူးအဲ့တော့ဒီမူတွေကို तू ကစူးစီးပြီးတော့နောက်ဆိုးအောင်လွှတ်ပစ်ခဲ့မယ်ဆိုရက်ဆင့်မယ်အဲ့တော့ဒီညီ၅ရက်တာကျင်ပမယ်ညီလာခံရဲ့ဟိုရက်လက်ကအဲ့လောက်ပဲရှိမယ်ပေါ့ဗျာတိတ်ပြီးတော့အဖြေတိတ်အကြီးတည်းထွက်မှာမဟုတ်ဘူးနောက်တစ်ခုကလည်းတထုတ်ကြံခဲ့တဲ့အဖွဲတွေမှာဆိုတော့နိုင်ငံညာပြောတော့တယ်အခုတင်းဟုတ်အထူးတန်တမန်ဆန်ကူချမ်းလည်းဒီငញ្ញန်ရေးလုပ်ငန်းဖော်ဆောင်ရေးနဲ့ကော်မတီနဲ့တွေ့ပြီးတော့အပြစ်ခတ်ရစိမပါသေးတဲ့လူတွေပါနိုင်ရေးကိုဘာလုပ်မလဲဆိုပြီးတော့ဆွေးနွေးတယ်အဲ့တော့ဒီကျွန်တော်တို့ဥပမာဒီလိုအိန္ဒိယနိုင်ငံတွေရဲ့လွှမ်းမိုးမှုကလည်းတကယ်ရောဘလို့တက်ရောက်နိုင်လဲဒီကျွန်တော်တို့ပါဝင်လာရေးမှာဘလို့ဖြစ်နိုင်လဲအဲ့ဒါလေးရောတက်ရောက်မှုရှိလားနည်းနည်းပြဆိုပြောပြအဲ့ဒါတော်အဲ့ဒီကိစ္စလည်းတော်အရေးကြီးတယ်ကွာကျွန်တော်တို့တိုင်းပြည်ရဲ့လေဒီလက်နက်ကိုင်ဒီရဲ့အနေထားပြီးပတ်သက်လို့ရှိရင်ကျွန်တော်တို့ပတ်ဝန်းကျင်နိုင်ငံအနေနဲ့ကအများအားပတ်သက်ဆက်ဆက်နေတယ်ပေါ့ဗျာအခုကကြတော့မြောက်ပိုင်းမှာရှိတဲ့အဖွဲ့တွေအကုန်လုံးကဒီတရုတ်မှာနေစားတကြောမှာတို့ရဲ့အခြေခံစခန်းတွေရှိတဲ့ခါကြတော့တရုတ်ပြည်နဲ့ဆက်ဆက်နေတာဆက်ဆက်နေတာကလည်းနှစ်ပေါင်းများစွာအဲ့လားကျွန်တော်တို့အရင်ဘက်ကဘာရှိတဲ့လက်ထက်ကလေး68ခုနှစ်နောက်ပိုင်းကစပြီးတော့သူကဒီအရင်နဲ့ပတ်သက်လာပဲအဲ့တော့ဘက်ကဘာ1989ခုနှစ်မှာပြုတ်ကွဲသွားတယ်ပေါ့နော်ဒါပေမဲ့လို့ကျန်တဲ့အဖွဲ့တွေကဒီတိုင်းပဲရှိတဲ့အတွက်ကြောင့်ဒီလိုပဲဝါကိုကန့်မိုင်းလာ KIA စသဖြင့်အကုန်လုံးဆက်ဆက်အဲ့တော့သူတို့ကမလွဲစားမရှောင်စားတရုတ်နဲ့သူတို့နဲ့ပတ်သက်မှုကအတော်လေးများတယ်နော်အဲ့တော့ဒီ NC ကိစ္စမှာဘာတွေပေါ်လာလဲဆိုတော့ဒီကျွန်တော်တို့ဒီ NC အတွက်အကူအညီတာအနောက်နိုင်ငံတွေကအကူအညီတယ်ပေါ့နော်ဥရောပတို့အမေရိကန်တို့ဟာထောက်ခံမှုတွေရှိတယ်ဂျပန်တို့ဘာလို့အကူအညီမှုတွေရှိတယ်ဒါပေမဲ့တရုတ်ဘက်ကဘယ်လိုသဘောထားလဲဆိုတော့သူ့နယ်စပ်မှာရှိတဲ့အဖွဲ့တွေနဲ့ပတ်သက်တဲ့ကိစ္စတွေမှာအနောက်
派个姑娘帮路线，我比如那么么土镇某所比较云南边的啊，我都话都比较毕业过啦。哎呦，我也今年这么，哎，等于退休他了。哎呦，将来不然来都比较麻烦，对不？喏，哎呦，我那高干是路线，啊啦，对不？那块你八十岁都得偷偷做慢慢洗，啊啦，不老要也要对不？话的骗你的，我喏，偷半年洗你的都不会骗的。所以看着咯，你老板不带母的，我就那话。有有就那路别人嘛，村里用的电灯不拢老多个嘛，但伊都蛮用的吧，路上蛮多撇烂。哎，中山书记果然有少蛮出来，滴就那路年年一撇什么，中山书记奶奶爱路不咯？第二度就半路的话，但伊都蛮伊就那路撇什么吧，巴拉嘛，滴年年一撇什么，都在木样蛮出来，都不撇烂。有个什么？那都过来就那路古早比武不？古嘛咯，六可能阿老嘛古在来约架的话，别就那路手啊，可能是阿要。哎，六百六多，可能是俺要，他们说这样伢子，哎，六六苗族里边个这样伢子，那家包文的那六的伢子，哎，六块的他们嘞，五百亩的起的，都在边上，他们说啊，五三六的他们苗族包的了嘛，喏，那咱不得了，包六袋要木钱的嘞，那里平时不要给包完了。那咱这六包票，这个人叫了，第，大概这样伢子，另外一个人也这样伢子，是不是？我撇的那了，说啊，那第六多了，这样伢子是撇的那，把这六说，我今朝路标了个。第古早比木呢，就那路标呢啦。第八章来说咯，第六道是那个，比如六路也没得，哈啦，集中也差了不了。没被那路呢，十东章了嘛，十可能章、十四章了个，别的没那那里也要了了不咯。哎呦，都那嘛，路也单方面说是的不。哎，单方面说还古是来那地呗，那地也破了手呀，那可惜的不。哎呦，第十二那六道是那嘞，一是九千，光是九千也算不，那么多人一是九千那可惜嘞。第二户啊，帮路没有，这个人了。好啦，哎，罗迪孙女嘛，好啦，他等于他被个电脑路就那路对的啵呀，哎，罗他有那里啊嘞，多少计算嘞，来要来的啵喏，第，哎，六道空生啊，十二空生啊，他有没路？哎呀，就这个八片了，奶奶。哎，就这个不路片了，没说，比如路路也没得那多了啵，都不好了，所以，那个你亲戚们就那路路得都不片了，不比伢了啵，所以，包括我们来说，就罗他那个伊孙女会啵呀，苦啊。就那事业顺利不？没好过，人家一顺利不？人家一那撇下嘛，是不我嘛？小看叫了，哎嘛是，人家一股子比我，比我把我路来不了，这看母子婆也表了喏。哎，老老在嘛，就那说，公司就是有没他比了，困难路过喏，但那说说那路段的旁边路得别他，好了，哎那所以，公司就是有看他没他没收入钱，但么说表呢，母交钱嘛罢了，那时候吃的嘞，都来没他嘛，怎么？哎，路撇哪里呢？我。哎，路这个路难走啦，不？大家配的不过啊，但那过路的多啦，都比我都嘛开开心心的，晓得吗？所以配呢，哎路哎的，人家讲的配呢，人家讲的过路的多啦，比我都开开心心的，哎路没撇点过，那大家来骂你。哎，农村来什么？这个路来的，时光没有钱买，路有钱来买好了，伢人来撇车来过喏，阿龙都包住的还没有，不是我们配的好。阿龙都保住了，我陪他。哎呦，老老实实，阿里保护的呀，不要关心。第六批啊，我。OK， 怎么样？哎，那这个水泥的交完了，南岸一波呢？不过嘛，南岸一水泥，你看着，他有发着有几间那木的八里八店来不？哎，另外的查，六木一水泥呢 ，IDB 的不？哦，琵琶窑都来，六的都看到的，不如边看嘞，边来出装一点，不如弄嘞。CY 嘛水泥呢，都出提升一点那面的嘛，看不如搞嘞，不如改换嘞。哎，另外业绩来了，龙江一不？龙江一嘛嘞，搞过一点龙江一，他给我提下的呀。这个我们在街边的哈里不喏，哎，路边你伢呢？地的爸爸问你，我就那路个钱爸妈骗你嘞。这个我地你哪个？这个我地路边在哪里？这个我 address 不？这个老奶爸妈？这个我我皮鞋那里烂啥的？我新奶爸妈？阿拉里的皮鞋比较比较旺的。哎，我姑娘表示哩，以前我姐姐也包呀，地工程的喏。哎，水泥马嘞，俺也表示的。这工程的苦，那苦这些农老呢，水泥家没多好些。这但不如嘛，我地家嘞，我到伊。如来一边撇的，第孙女就哭，伢拉妈了，没好我讲听嘞，啊啦，把米路就是了，我们费瑞森，费瑞森表姐的名义哩，费瑞嘛讲了路，嘛过费瑞那不得路，哦，你那他结果嘛别送的啦，啊啦，破鸡蛋嘛，路不过路些嘛，讲了路哎路，表姐说嘛过包包拉麦吃的啊，讲了路也没被撇烂的，费瑞嘛，不喏，我第二个表姐那个，哦，都没有，那第二个表姐都没有，但是表姐嘛是亲的名义哩，但没撇烂。哎啦，现在有几件？那如果啊，龙江一层啊，保时捷包喏，它嘞的结构 heavy， 但就那路那个嘛，可能比如说那个人，但是那个人也打不着，比如
ကျွန်တော်လူညွှန်းစင်ရဘလို့လွတ်ကြလို့ဆိုတော့အရန်ကိုဟိုကြီးကျယ်ခံရတဲ့အကြောင်းအရာကြီးပေါ့ဗျာကျွန်တော်တို့ကိုယ်တိုင်ရောဟလာသူတို့ကိုယ်တိုင်ရောဒါကိုဘလို့လုပ်မယ်ဆိုတာဘယ်သူမှတိကျတဲ့ဟိုကမရှိဘူးလေကျွန်တော်တို့မှအများကြီးနေနေကတွေ့ကြုံနေဖတ်ကြရတယ်ရှိတယ်လိမ့်လက်ကြရတယ်ရှိသေးတယ်ပြောရင်းနဲ့ကျွန်တော်တို့လက်တွေ့ချင်နေတယ်ပေါ်လာမဲ့အချက်တွေအများကြီးရှိတယ်ပေါ့နော်ဆိုတော့ခါကျတော့ဒီနေ့တစ်ဝက်လောက်နဲ့ဒါဘလို့လုပ်ဆွေးနွေးမယ်ကျွန်တော်လည်းစဉ်းစားလို့မပေါ့ဘူးပေါ့ဗျာဆိုတော့ဖြစ်နိုင်တာကတော့ပြောချင်တာတွေအကုန်လုံးပြောလိုက်ပြီးတော့ကျွန်တော်ထင်တယ်စုထားလိုက်မယ်အချက်လက်တွေဒီအချက်လက်တွေကိုပဲစုထား raw material ပေါ့နော်အဲ့လိုအကျန်းဖြစ်ပဲလွှဲပြီးတော့အစိုးရကိုနောက်ဆိုးရအောင်ပေးရလိမ့်မယ်လို့ကျွန်တော်ထင်တယ်ဟုတ်ကဲ့ခင်ဗျနောက်ဆိုးရနဲ့ဆက်သက်မှာစဉ်းစားနိုင်ငံတော်သမရလည်းပြောတော့ပါတယ်ဒီဟာဒီနောက်လာမဲ့အစိုးရအစ်အတွက်လည်းဆက်ပြီးတော့တည်ဆောင်သွားမဲ့လုပ်ငန်းစဉ်တွေပေါ့နော်အဲ့တော့ကျွန်တော်တို့ဒီလက်ရှိလုပ်တဲ့ဟာကလည်း NCA ရဲ့သဘောတူညီချက်ကြောင့်သူအချိန်တိုင်းတာတခုဒီမှာလုပ်ပေးရတယ်နောက်လုပ်မဲ့ဟာလည်းမေလလောက်မှဖြစ်မှာပေါ့အကြိုင်နဲ့အစိုးရအစ်အပေါ်မယ်အဲ့တော့အစိုးရအစ်အနေနဲ့ရောတကယ်တမ်းဆိုတော့ပို့ပြီးတော့ပြည်စုံနဲ့ပို့ပြီးတော့အားလုံးပါဝင်နိုင်တဲ့အခင်းကြီးတစ်ခုကိုဖန်တီးနိုင်ပါမလားနောက်တစ်ခုကလည်းအချိန်တိုတွင်းမှာတကယ်အရေးကြီးတဲ့ပြဿနာတက်နေတဲ့ဟာတွေကိုဖြေရှင်းနိုင်ကြွန်းရှိပါမလားအဲ့ဒါလေးကိုလည်းနည်းနည်းတော့သုံးသပ်ပေးပါဦးဟိုကျွန်တော်ထင်တာကတော့လေဒေါန်ဆန်းစုကြည်ကတော့သူကဟိုဒုတိယပင်လုံဆွဲသဘောမျိုးနဲ့ပေါ့နော်ဒါပိုကျော်ဆန်းတော်ကလည်းပထမပင်လုံဆွဲပြီးတော့တိုင်းသားညီစီလုံးညီညီတို့တိဆောက်ခဲ့တာပေါ့အဓိကတော့စိတ်တက်ပေါ့ပင်လုံစိတ်တက်ပေါ့ဒေါန်ဆန်းစုကြည်ကအဲ့လိုမေတ္တာနဲ့ရှင်တဲ့ဒီဟိုတိဆောက်ရေးပုံစံမျိုးနဲ့သူချင့်ကပ်မယ်လို့ကျွန်တော်ထင်တယ်တချို့ကိစ္စတွေကအသေးစိတ်ကိစ္စတွေပြောရင်ညင်းလို့ခုံလို့ပြီးမှာမဟုတ်ဘူးဒါလည်းကျွန်တော်လက်ခံတယ်ဟိုအသေးစိတ်ပေါ့ဟိုလူကဟိုပြောဒီလူကအဖွဲတစ်ခုချင်းတစ်ခုချင်းညင်းနေမယ်ဆိုမပြောအဲ့တော့အဲဒေါန်ဆန်းစုကြည်ပြောသလိုပဲပေါ့နော်မေတ္တာနဲ့အခြေခံနဲ့ပြီးချင့်ကပ်တချို့ကိစ္စတွေအလိုလျောက်ပြင်နေတယ်ကျွန်တော်ထင်တယ်တဝက်လောက်ပြည်လည်သွားနိုင်တယ်လို့ထင်တယ်နော်ဒါကတစ်ချက်ပေါ့နော်နောက်တစ်ခုကတော့ဒီအခိုင်အမာပြဿနာတွေပေါ့နော်အခိုင်အမာပြဿနာတွေကြတော့ဟိုဒါတွေကြတော့ဟိုဖြေကိုဖြေရှင်းရမှာအဲ့ဒါကကြတော့လက်တွေထဲမှာကိုဒါဒေါန်ဆန်းစုကြည်တယောက်တည်းမဟုတ်တော့ဘူးပေါ့ဗျာဒါကြတော့ပါဝင်တဲ့အကူတွေအားလုံးကတကယ်ကိုတက်တက်ကြွကြနဲ့တကယ်စိတ်ထားမှန်ကန်စွာနဲ့ပေါ့နော်ကျွန်တော်တို့ကဝိုင်းဝန်းပြီးတော့ဖြေရှားမယ်ဆိုတော့တော်တော်ငြင်းငြင်းရအောင်လုပ်မယ်ဆိုတော့စိတ်ဓာတ်မျိုးနဲ့မှာပဲဖြစ်မယ်ဟိုဟိုလူကဟိုဖွဲ့ကတားလို့ဒီဖွဲ့ကတားလို့ဟိုကအသာနည်းနည်းလေးမှအကျုံးမခံဆိုတော့ဒါကတော့မရအောင်အဲ့လိုပုံစံတော့မရအောင်ကျွန်တော်ထင်တယ်အဲ့တော့ဒီနိုင်ငံရေးဆွေးနွေးပွဲကဒီနောက်ဆုံးအသိကလက်တက်တန်းပေါ့နော်တဝက်လောက်တွင်းမှာကျွန်တော်တို့ပြီးသွားစီစဉ်တယ်သုံးနှစ်လောက်တွင်းပေါ့နော်တကယ်တမ်းသာအပြန်အလှန်လက်ရောပြီးလုပ်ကြရင်ပြီးနိုင်ပါတယ်ဘာလို့ဆိုအဲ့ဒီနောက်ပိုင်းကျမှကျွန်တော်တို့က SSR TDR တို့ကတော့တက်ကိစ္စတွေလောက်အောင်မအောင်အဲ့လိုပေါ့နော်ကျွန်တော်မြင်တာတော့နောက်တစ်ခုကတော့လေဒီဒေါန်ဆန်းစုကြည်ဥဆောင်ပြီးလောက်ရဲအခုမပါတဲ့တိုင်းသားတွေပါနိုင်ကြတကယ်ရှိလားနောက်သူတို့ရဲ့မျောလင့်ချက်ပေါ့သူတို့အတူပြည့်မျောလင့်တဲ့ဒီဖက်ဒရယ်တို့အစွမ်းကျွန်တော်တို့ဒီအခွန်အတိုးအမြတ်တယံဇာတာရရခွဲဝေရေတို့တကယ်လက်တွေ့ရောဖြစ်နိုင်ရဲ့လားဟိုတကယ်ရောပိုပါလာနိုင်ကြရှိလားအဲ့ဒါလေးလည်းသုံးသပ်ပေးပါဦးခင်ဗျကျွန်တော်တို့အဲ့ဒါဖြစ်နိုင်မယ်လို့ထင်ပါတယ်ဘာလို့ဆိုအခုထိသူတို့ဘက်ကပြောနေရတယ်ကလည်းအစိုးရအစ်တဲ့ပတ်သက်လို့သူတို့မျောလင့်ချက်တော်တော်ကြီးမားထားတယ်ပေါ့ဗျာနောက်ဒီဘက်ကလည်းဟိုအရင်စစ်အစိုးရတွေရဲ့ပုံစံမျိုးချင့်ကပ်ပုံမျိုးမဟုတ်ဘူးပေါ့ဗျာဒါလည်းဒီတိုက်ခန့်ဆိုတာဟိုရှေးခေတ်ကတည်းကဒါသူကိုယ်ကိုယ်တိုင်လည်းဖိနှိပ်ခံလာခဲ့ရတာအာဏာရှင်စနစ်အောက်မှာဆိုတော့ဟိုဘက်ကလည်းလက်နက်ကင်နဲ့ဇာတ်လည်းဖိနှိပ်ခံရတာအဲ့တော့ဒီချားထဲမှာကျွန်တော်တို့ညှိနှိုင်းမယ်ဆိုရင်တော့ဟိုတိတ်ကြီးတော့ဟိုကွဲလို့စရာတိတ်မရှိဘူးဒါပေမဲ့တစ်ခုပဲရှိတယ်ဟိုလက်နက်ကင်ဘက်ကရောတပ်မတော်ဘက်ကရောပေါ့နော်အလွန်ကြုံတောင်းဆိုမှုတွေတော့လုပ်လို့မရဘူးကျွန်တော်ထင်တယ်အဲ့တော့တစ်ခါကအရန်တင်းခံပြီးတော့လွန်ကြုံတောင်းဆိုထားရဆိုရင်ဒါဒေါန်ဆန်းစုကြည်နဲ့ဂျားထဲမှာသူလည်းဒုက္ခရောက်နိုင်တယ်အဲ့တော့တစ်ခါကပြောရင်တော့ तू ကနိုင်ငံရေးရဥဆောင်ရမှာဖြစ်တယ်ဒေါန်ဆန်းစုကြည်နေနဲ့ဒါပေမဲ့တပြိုင်တည်းမှာပဲ तू မီဒီယာတာအနေနဲ့တင်းနဲ့ကင်နဲ့တတ်နေဂျားထဲမှာတော့လုပ်ပေးရလိမ့်မယ်ဒီခံကဏ္ဍနှစ်ခုရှိလိမ့်မယ်နောက်တစ်ခါကကျတော့နိုင်ငံတကာမှာလည်းဒါသူ့ရဲ့ခံကဏ္ဍနဲ့သူ့ရဲ့အရှင်ဥစားနဲ့သုံးပြီးတော့ဒါလုပ်ရလိမ့်မယ်ဒါဒေါန်ဆန်းစုကြည်ပုံမှာတော့အများကြီးမတည်တယ်ကျွန်တော်ကတော့အကောင့်ဘက်ကနေမြင်ပါတယ်ဟုတ်ကဲ့ညီငယ်လုပ်ငန်းစဉ်တွေဆက်လက်ဆောင်ကြည့်အောင်ပါဘောနော်ဟုတ်ကဲ့အားလုံးကျေးဇူးတင်ပါတယ်ခင်ဗျာ